ဘောဇံအခန်းကြီး27မှာဘုရားကပြောတယ်စာရနေထုတ်ခိုင်းတဲ့တိုင်ဟာဂရနဲ့ရတဲ့သားအရှင်မီလာကိုနေထုတ်ပါဒီအမှုကိုအလွန်ခတ်တယ်လို့မထင်နဲ့ဘောဇံ22ရောက်လာတဲ့ခါကျတော့ဘုရားကသင်၌ချစ်တော်သားတယောက်တည်းသောသားအလွန်ချစ်တဲ့သားဣဇက်ကိုပူဇော်ပါဆိုပြီးတော့မှတောင်းတယ်ဆိုဘုရားကအရှင်မီလာကိုနေထုတ်ခိုင်းတယ်ဣဇက်ကိုတော့ရစ်ပူဇော်ဖို့တောင်းတယ်ဆိုအရှင်မီလာဆိုတာဘာကိုပုံဆောင်လဲဒီအရှင်မီလာဆိုတာကျွန်တော်တို့သိတဲ့အတိုင်းပဲအာဗြဟံနဲ့ဆာရာဘုရားကြံစီမပါဘဲနဲ့မိမိအကြံစီမိမိစိတ်ကူးနဲ့မိမိအစွမ်းနဲ့လှုပ်ယူထားတဲ့ဟာဂရအဖြစ်ရလာတဲ့အရာဖြစ်တယ်အဲ့ဒီရလာဖြစ်တယ်ဆိုတော့အရှင်မီလာဒီတနည်းအားဖြင့်ကျွန်တော်တို့ရဲ့ဇာတိတဘောကိုပုံဆောင်တယ်ဇာတိတဘောဆိုတာကိုယ်အထင်မှလူအမြင်မှဘလောက်ပဲကောင်းတယ်လို့ပဲပြောပြောဘလောက်ပဲကောင်းတယ်လို့ပဲမြင်မြင်ဘုရားကိုပူဇော်လို့မရဘုရားလက်မခံဘုရားကအရောင်းနှင်ထုတ်ခိုင်းဆိုတော့ကျွန်တော်တို့ဇာတိတဘောဆိုတာဘာ ਈ ပါလဲအေးကိုကိုကိုဘဟုပြုပြီးကိုအလိုဆန္ဒနဲ့လှုပ်ဆောင်တဲ့မြအရာအလုံးပါတယ်ဟလာလူမြင်မှာကောင်းတယ်တဲ့ကောင်းတယ်လို့ထင်တဲ့အရာလည်းပါမယ်မကောင်းဘူးလို့ထင်တဲ့အရာလည်းပါမယ်ဒါတွေအလုံးဒီနေထုတ်ရမယ့်အရာဖြစ်တယ်ကိုကောင်းတယ်လို့ထင်လို့ဘုရားကိုပူဇော်တိုင်းဘုရားလက်ခံလို့မရဘူးဆိုတာကိုကျွန်တော်တို့သဘောပေါက်ဖို့လိုတယ်ဆိုတော့ဘုရားကဘာကိုလက်ခံလဲအာဗြဟံနဲ့ဆာရာလုံးဝကြိုးစားနိုင်စွမ်းမရှိတော့တဲ့အချိန်ရောက်တဲ့အခါကြတော့မှသူကဂျေဇုတော်တတ်တတ်နဲ့အကျွမ်းမဲ့လုပ်ပေးတဲ့ဂျေဇုတော်အဖြစ်ရတဲ့ဣဇက်ကိုပဲဘုရားကတောင်းတာဖြစ်တယ်။ဒီနေ့ဘုရားကိုပြန်ပူဇော်ရမယ့်အရာဒီဣရှိမလာမဟုတ်ဘူး။ဘုရားကိုပြန်ပူဇော်ရမယ့်အရာဒီဣဇက်ဖြစ်တယ်။အဲ့တော့ကျွန်တော်တို့ကဣဇက်ကိုနှင့်ထုတ်ပြီးဣရှမေလကိုပူဇော်နေတဲ့သူတွေမဖြစ်ဖို့အရေးကြီးတယ်။အဲ့တော့ဘုရားကိုပူဇော်တာတော့လူမြင်မှာကောင်းတယ်ဒါပေမဲ့လည်းကိုယ်စိတ်ကူးနဲ့ဟလားကိုယ်ဆန္ဒနဲ့ကိုယ်အစီအစဉ်ကိုယ်အကြံစီနဲ့ကိုယ်ကြည်ရချက်အထမြောက်ဖို့ကိုယ်ကွယ်နေတယ်ပူဇော်နေတယ်ဆိုရင်ဒါကျွန်တော်တို့နှင့်ထုတ်ရမယ့်ဣရှမေလကိုပူဇော်ဖို့ကြိုးစားနေတာဖြစ်တယ်အဲ့တော့ကျွန်တော်တို့အသက်တာထဲမှာကိုယ်အလိုဆန္ဒပြည့်စုံဖို့ကိုယ်ချမ်းသာပြည့်စုံဖို့ဟလားကိုယ်စိတ်ကူးနဲ့ဖျားကိုပူဇော်ခြင်းနဲ့စိတ်ကူးတွေရည်ရွယ်ချက်တွေကိုဆွန့်လွတ်ဖို့လုပ်တယ်အဲ့တော့ကျွန်တော်ကျမ်းစာကိုကြည့်တဲ့အခါမှာဘာကိုတွေ့ရလဲဆိုဖျားကသူ့ကိုပူဇော်ဖို့ဆိုရင်သူပေးထားတာကိုပဲပြန်တောင်းလို့ရှိတယ်သူနီလန်းနဲ့ပဲဖះကိုပူဇော်ဖို့ဖះကအမြဲတမ်းပြောလို့ရှိအရင်နေ့ကျွန်တော်ရဲ့အသက်တာထဲမှာဣဇက်ကိုပူဇော်ပြီးဣရှမလကိုနှုတ်ခဲ့တယ်ဒီနေ့အဖြစ်မိမိရဲ့ဇာတိတဘောကိုစွန့်ပစ်ခြင်းနဲ့ဆန္ဒနဲ့စွန့်ပစ်ဖို့စုံပြတ်ချက်ချတဲ့သူဖြစ်ပြီးတော့မှဖះရဲ့အလိုတော်ဖះရဲ့အကြံစီပြည့်စုံမှုဖះရဲ့ကြီးစုတော်အဖြစ်အသက်ရှင်ပြီးမိမိရဲ့တတ်တာတွေကနေဘုရားနှစ်သက်တဲ့ရစ်ကိုပူဇော်တဲ့သူတွေဖြစ်လားမဖြစ်လားဆိုတော့အများကကိုစစ်ကြောလို့အင်တန်ကြီးကြည့်တယ်။ဒါကြောင့်ပုဂ္ဂိုလ်ကိုပြန်မေးပါဒီနေ့မေးခွန်းကပုဂ္ဂိုလ်ကိုပြန်မေးရမယ့်မေးခွန်းလေးလေးပါ။ကျွန်တော်တို့ဒီဣရှိမေလာကိုနှုတ်ထုတ်ပြီးဒီမှာမို့ဣရှိမေလာကိုပူဇော်ဖို့ကြိုးစားနေတယ်ဣဇက်ကိုပြန်ထုတ်မိနေသလားဒါမှမဟုတ်ဣဇက်ကိုပူဇော်ဖို့အတွက်ကျွန်တော်တို့ရွေးချယ်နေတာဒီအတွက်ကိုမြေပါဣရှမီလာကိုမြေထုတ်ပြီးဣဇက်ကိုပူဇော်တဲ့ယုံကြည်သူစစ်စစ်တွေ